ကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင် CPU လို့ပြောလိုက်ပြီးဆို Intel ကပဲ CPU ဈေးကွက်ကိုလွှမ်းမိုးထားတယ်လို့ပြောလို့ရတယ်။ဘာကိုကြည့်ပြီးပြောလို့ရလဲဆိုတော့လူတအုပ်ကကွန်ပျူတာဝယ်တော့မယ်ဆိုရင် celeron, Pentium, i3, i5, i7, i9 ဒါမျိုးပဲသူနှုတ်ကလည်းထွက်ပဲသူအတွေးရလဲအဲ့ဒီဘက်ကိုပဲရောက်တယ်။ဘာကြောင့်လဲဆိုတော့ Intel company ကမြန်မာနိုင်ငံဈေးကွက်မှာဒါလွှမ်းမိုးထားလို့ပဲ။ပြီးတော့ကျွန်တော်သုံးမဲ့ software နဲ့ computer performance ကိုကျွန်တော်တိုင်းငံနေကြရင်အများစုကဒီကွန်ပျူတာ i3 လား i5 လား i5 ဆိုဘယ်လောက်ထိလုံနိုင်မလဲ i7 ဆိုဘယ်လောက်ထိလုံနိုင်မလဲဒါမျိုးအကြမ်းမြင့်ကိုသူတို့ရဲ့စိတ်ထဲမှာရောသူတို့ပတ်ဝန်းကျင်မှာရောဒါမျိုးတွေပဲရေပန်းစားနေတာကတော့ Intel ကမြန်မာနိုင်ငံကိုလွှမ်းမိုးတာလို့ပဲအဲ့ဒါဆိုရင် Intel ကိုပြိုင်ဆိုင်တဲ့ company မရှိဘူးလားပြိုင်ဆိုင်မှုမရှိဘူးလားလို့မေးမယ်ဆိုရင်တော့ပြိုင်ဆိုင်မှုကရှိပါတယ် CPU ဈေးကွက်ကို1900ကျော်ကလေးက CPU ဈေးကွက်မှာတကယ်အရေးသွေးကောင်းတဲ့ company နှစ်ခုရှိတယ်အဲ့ဒါကတစ်ခုက Intel တစ်ခုက AMD အဲ့ထဲမှာ Intel ကထုတ်ကုန်တွေ performance တွေကောင်းလာတဲ့ပုံမှာဈေးကွက်ကိုသူကလွှမ်းခြုံနိုင်ပြီးတော့တစ်ကမ္ဘာလုံးမှာသူကရောင်းအားကောင်းပြီးတော့ရှေ့တန်းရောက်လာတယ်သူကပဲ influence လုပ်လာတဲ့ပုံမှာ AMD ကအတီးတစားကိုကြံခဲ့တယ်ဒီနေ့ခေတ်မှာ AMD ကဘာပြန်လုပ်လာလဲဆိုတော့သူက Ryzen ဆိုတဲ့ series ကိုထုတ်လာပြီးတော့အဲ့ series ကဈေးနှုန်းလဲတက်တာတဲ့ performance ကလည်းထိထိမိမိ Intel နဲ့ရှင်ပြီးပေးနိုင်တဲ့အတွက်ကြောင့်လူတွေကအခုကကြတော့ Ryzen ဘက်ကိုပြန်လှည့်လာကြပြီဒီဗီဒီယိုထဲမှာတော့ကျွန်တော်အဓိကပြောမယ့်အပိုင်းကတော့ AMD ကထုတ်တဲ့ Ryzen CPU အကြောင်းကိုပဲကျွန်တော်အကျယ်တဝင့်ပြပြမှာပါ Ryzen CPU ကတော့ AMD company ကထုတ်လုပ်တဲ့ brand တစ်ခုဖြစ်ပြီးတော့သူကတော့64နဲ့86 microprocessor တွေကို desktop, laptop, mobile phone တွေအတွက်ကိုအဓိကထုတ်လုပ်တယ် Ryzen CPU က Zen နဲ့ Zen Plus micro architecture ကိုအခြေခံ design ပြုလုပ်ထားပြီးတော့ entry level CPU နဲ့ flagship level CPU တွေကိုထုတ်တယ် Ryzen ရဲ့ Zen micro architecture ကိုအသုံးပြုထားတဲ့ပထမဆုံး product ကိုတော့2019 ဒီဇင်ဘာလမှာတရားဝင်ကြေညာခဲ့ပြီးတော့2018 ဖေဖော်ဝါရီမှာတော့စတင်ရောင်းချခဲ့တယ်ဒီ Ryzen ရဲ့ second generation ဖြစ်တဲ့ Zen Black micro architecture နဲ့12 nanometer process technology ကိုအသုံးပြုထားတဲ့ CPU ကိုတော့2018 April လမှာစတင်မိတ်ဆက်ခဲ့တယ်။ဒါဆိုရင်ကျွန်တော်တို့ Ryzen CPU ကိုဘယ်လိုတွေသတ်မှတ်ထားလဲဆိုတာကိုသိကြည့်အောင်။ Ryzen CPU ကို entry ရယ် mainstream performance high end desktop ဆိုပြီးတော့သတ်မှတ်ထားတာလေးတွေတွေ့ရမယ်။ entry မှာဆိုရင် Ryzen 3 mainstream မှာဆိုရင်တော့ကျွန်တော်တို့ Ryzen 5ပေါ့နော် performance မှာဆိုရင်တော့ Ryzen 7 နဲ့ high end desktop တွေမှာဆိုရင်တော့ Ryzen 3 ဆိုပြီး model လေးတွေခွဲထားတာတွေ့ရတယ်ဒါဆိုရင် Ryzen CPU တွေကိုဘယ်လိုကြည့်ပြီးဝယ်ရမလဲဆိုတဲ့မေးခွန်းကိုကျွန်တော်တို့သွားကြည့်အောင် Ryzen က Intel ကိုရှင်းပြဖို့အတွက်ကိုသူကဘာလုပ်လဲဆိုတော့အခုဈေးကွက်ထဲမှာ CPU တွေကိုလူတွေဘယ်လိုအများဆုံးသိကြလဲကျွန်တော်တို့ i3 ဆိုပြီးသိတယ် i5 သိတယ် i7 သိတယ်လက်ရှိမှာဆို i9 သိတယ်ပေါ့နော်အဲ့ဒီ form အတိုင်းကို customer တွေအများစုသိတဲ့အတိုင်းကို Ryzen ကလည်းဘာလုပ်လာလဲဆိုတော့ Ryzen 3ဆိုပြီးထုတ်တယ် Ryzen 5ဆိုပြီးထုတ်တယ် Ryzen 7 Ryzen 3 ဆိုပြီးတော့ထုတ်တာတွေရှိတယ်ဘာကြောင့်လဲဆိုတော့လူတွေသိနေကြတဲ့အတိုင်းမှာIntel ကထုတ်တဲ့ i3 နဲ့ဆိုရင်ဒီဘက်မှာထုတ်တဲ့ Ryzen 3ကဆိုရင်လည်းမတိမ်မယင်းလေးပဲတူတူနီးပါးတော့ကြတယ်ပေါ့လူတွေက i3 ဆိုပြီးကျွန်တော်ဘယ်နေရာတွေမှာတုံးနေဆိုဒီမှာ laptop တစ်ခုဝယ်လိုက်တယ် i3 ဝယ်လိုက်တယ်ဆိုရင်ရုံသုံးစာရိုက်တွေအိမ်မှာဘာတုံးဖို့တက်ဆိုရင်ဒါ Intel ကထုတ်တဲ့ i3 ကိုဝယ်လိုက်မယ်အဲ့ဒီပုံစံအတိုင်းပဲ Ryzen ကထုတ်တဲ့ AMD ကထုတ်တဲ့ Ryzen 3ကိုဝယ်မယ်ဆိုရင်လည်းဒီလိုမျိုးရုံသုံးဖို့နဲ့အိမ်သုံးဖို့တုံးဖို့ CPU ရွေးချယ်လို့ရတယ်ဆိုတဲ့ concept အောက်မှာသူကလည်းဒီ number လေးတွေကိုဟိုဘက်က3ဒီဘက်က3ဟိုဘက်က5ဒီဘက်က5အဲ့လောက်နီးတူတွေသူကနာမည်တွေပေးလာတယ် Ryzen 3ကတော့ entry level အမျိုးအစားဖြစ်ပြီးတော့4 core နဲ့ 4 thread base clock အနေနဲ့တော့ 3.1 GHz ကနေပြီးတော့ maximum clock ကတော့ 4 GHz ထိထွက်တယ် Ryzen 3ကို performance ပိုင်းမှာတော့ Intel ရဲ့ i3 CPU နဲ့တူတူလောက်ဖြစ်ပြီးတော့ဈေးနှုန်းပိုင်းမှာတော့ Intel တက်ကိုတက်တာတယ် Ryzen 5ကတော့ mainstream အမျိုးအစားဖြစ်ပြီးတော့ 6 core 12 thread နဲ့base clock 3.4 GHz ကနေပြီးတော့ maximum clock 4.3 GHz ထိထွက်တယ် Ryzen 5ကတော့ gaming အပိုင်းနဲ့ design အပိုင်းအသုံးပြုမဲ့သူတွေအတွက်တင့်တော်ပြီးတော့ performance အပိုင်းမှာတော့ Intel ရဲ့ i5 CPU နဲ့တူညီတယ်ဈေးနှုန်းကတော့ Intel ကထုတ်တဲ့ i5 တက်ကိုတက်တာတယ် Ryzen 7ကတော့ performance အမျိုးအစားဖြစ်ပြီးတော့8 core 16 thread နဲ့ base clock 3.7 GHz ကနေပြီးတော့ maximum clock 4.3 GHz ထိထွက်တယ် Ryzen 7ကတော့ graphic design ပိုင်းနဲ့ gaming ပိုင်းတွေကို professional ကြ pro ကြအသုံးပြုမဲ့သူတွေအတွက်တော်တော်လေးကိုတင့်တော်တယ် performance ပိုင်းမှာတော့ Intel ကထုတ်တဲ့ i7 CPU နဲ့တူပြီးတော့ဈေးနှုန်းမှာတော့ Intel i7 ထက်ကိုတက်တာတယ်Ryzen ကထုတ်တဲ့ Threadripper တွေကတော့ high end desktop တွေဖြစ်ပြီးတော့32 core 64 thread နဲ့ base clock 3.1 GHz ကနေမှ maximum clock 4.3 GHz ထိထွက်တယ် Ryzen Threadripper ကတော့ high performance user တွေအတွက်ကိုတော်တော်လေးကိုသင့်တော်တယ် performance ပိုင်းမှာတော့ Intel ကထုတ်တဲ့ i7 CPU ထက်ပုံပြီးတော့ကောင်းပြီးတော့ဈေးနှုန်းကလည်း fair ဖြစ်တယ်ကျွန်တော်ခုနကပြပြခဲ့တဲ့ core တွေ thread တွေ clock speed တွေကတော့ model အမျိုးအစားပေါ်မူတည်ပြီးတော့ပြောင်းလဲမှုတွေရှိနိုင်တယ်နော်အခုဆိုရင် Ryzen CPU အကြောင်းတွေကိုအနေထားတစ်ခုသိလောက်ပြီလို့ကျွန်တော်မျှော်လင့်ပါတယ်ဒီဗီဒီယိုလေးကသင်တို့အတွက်ကိုအကျိုးရှိမယ်လို့ကျွန်တော်မျှော်လင့်တယ်ကွန်ပျူတာနဲ့ပတ်သက်တဲ့ knowledge တွေကိုအမြဲတင်ဆက်ပေးမှာဖြစ်တာကြောင့် subscribe လုပ်ပေးထားပါအောင်နော်ကျေးဇူးတင်ပါတယ်